လက်ရှိကျွန်တော်တို့ရဲ့မြန်မာပြည်မှာဖြစ်နေတဲ့အကြောင်းအရာလေးတချို့ပြောပြချင်ပါတယ်ဒီမှာလေအိုးမြန်မာပြည်မှာလေဒီမှာလေအိုးမြန်မာပြည်မှာလေဆရာကြီးတွေလက်ရှိတဲ့ကဘာကြီးတွေလက်ရှိတဲ့အော်ဘာကြီးညာကြီးအကောင်ကြီးတွေလက်ရှိတဲ့အမှန်အကန်တွေလက်ရှိတဲ့အကြံအဖန်တွေလက်ရှိတဲ့ဘာဆိုညာဆိုလူဆိုတွေလက်ရှိတဲ့အောင်မလေးလေးဘယ်နေရာဘယ်ကဘာမှမရှိတဲ့အရာတွေစုံလင်မြမပြေမရှိတယ်အမြင်မတော်ရင်တော့ဆဲတယ်အမြင်တော်တော့လဲဆဲတယ်ဘာသာညာစာဟောက်စာတွေလက်ရှိတယ်အာစီယံများရဲ့လဲတင်စားရများပေါ်ကျွဲညောကြည့်လိုက်တော့တောင်ကတုံးတွေပဲရှိတယ်ဘယ်နိုင်ငံဘယ်ကဘာမှမရှိတဲ့ပြည်တွင်းစစ်ကြီးမြမပြည်မှာရှိတယ်လူချမ်းလဲတော့လက်ခုပ်တီးတယ်မင်းသားနဲ့မင်းသမီးညာမကြိုက်တယ်စက်သိန်းရောက်မှရဲများရောက်လာတယ်ခေါရိုးချိုးတီတွေရဲ့ဟိုလူရောက်ဒီလူရောက်ရောင်ပြီးလိုက်ရောင်ကြောင်တောင်းတဘာမှမသိဟိုလူပြီးဟိုလူလာမဲ့ဒီလူပြီးဒီလူလာမဲ့ဂျူနီယာတဲ့အများကြီးအိုးဟိုလူဒါဒီလူဒါဒါပြီးလိုက်တာတွေဘာတွေမှမသိဆယ်လီတွေပွဲတောင်းတော့မီဒီယာတွေအကြိုက်တွေ follower တွေအများကြီးနည်းနည်းလေးတော့လွဲနေတဲ့ဦးငယ်ရဲ့ချင်းကလို့လွယ်လွယ်လေးကောင်းပါတယ်အိုးဒီမာလေးအိုးမြန်မာပြည်မာလေးဒီမာလေးအိုးမြန်မာပြည်မာလေးအမလေးလေးတကယ်ဆရာကြီးတွေပဲကွာ